Rakhine Pine ne Champion ne Taumai Apawe Myu ne Amya Apya ma Tai Pwe Re Selat Phit Bwa Ni Da Jaw Nee Sun Khwa Thwet Pye Tain Shaung Ya Mu Re Shi Ni Jaw Kula Tamaka Lu Da Chin Sa Na Mu San Ya Hni Nai Yo O Cha Myama Ga October 26 Ya Ga Thauk Pyan Ma Re Nengge Tawan Ma Phit Bwa Ni De Tai Pwe Re Jaw Ayat Ta Tin Song Mu Re Ayat Ta Pi Tu Bai Pisi Pyesi Mu Re Ne O Yin Sun Khwa Thwet Pye Mu Re Selat Phit Bwa Ni Bi Lu Da Chin Sa Na Mu San Ya Lu A Chet Twe Le Po Mo Mya Pyan La Ni De Lo Thauk Pyan Cha Ma Phaw Pya Tha Ba Re ရခိုင်ပြည်နယ်ဘူတီတောင်ကြောက်တော်မောင်တော်မင်းပြနယ်ချင်းပြည်နယ်တောင်ပိုင်းပလောဝအပါဝင်မြို့နယ်အများအပြားမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်အရက်သားထိခိုက်ဒေဆုံးမှုတွေနဲ့နေရက်စွန့်ခွာထွက်ပြေးတိမ်းရှောင်ရမှုတွေလည်းရှိနေကြောင်းအိုးချမြန်မာကဆိုပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တွေနဲ့စစ်တွေအကြားအဓိကလမ်းပိုင်းတွေနဲ့ရေကြောင်းလမ်းတွေကိုပိတ်ဆို့ထားပြ
ဒီနေ့ရက်အတွက်အကြောင်းအရာရှိရေးကိုကြီးမားစွာချင်းချောင်းနေစေဖြစ်ကြောင်းအိုချမြန်မာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်းတွေအနေနဲ့ပဋိပက္ခကြောင့်ရွှေပြောင်းအခြေချရသူတွေထိခိုက်ခံစားခဲ့ရသူတွေထံအကွက်ညီတွေလက်လန်းမီရောက်ရှိဖို့နဲ့ကန့်သတ်ထားတဲ့ဒေသတွေကပြည်သူတွေအတွက်အရေးပေါ်နဲ့လူမှုဘဝကယ်ဆယ်ရေးအကွက်ညီတွေကိုဆက်လက်ပံ့ပိုးပေ
Mama, Oe Sunqua, Trepi Yadu, Dedatama Lida Niba Shilavi Pita, Arena Luye, the Tanjoha, Natana Satakune, Fifarila, now by Pipo Lare, Padibakane, Malonjo Murija, near Sunqua, Trepi Jaya, Dure Pitaune. Luye Bao, Don't Dain, Don't Down, Lia Joha, a ye Padibakarija, Shipyang, a Chicha, Nitai Nia, Dure Pipi, Amyazuha, Rakai Binega Pita, Ota Yamaye, Topia Jama, Popia, Tamare.